แกอะไรที่ทำยังไงจะมาเลยสิครับเลยจะเติมปูอีกเนาะเลยจะเอาปูลายจะมาเลยอ่ะตันทั่วมาป่ะเลยจะเอาปูลายอ่ะตันทั่วมาเลยจะเอาปูลายอ่ะตันทั่วมาฮัลโหลเนี่ยมาเลยโหเลยจะเอาปูตัวเจนยังไปไล่ไหมฮัลโหลมีปูทาร์เดปูกันเอาหมดทายไล่โอเคอะไรที่ทำยังไงจะมาอ่ะลูกเราคุยเนี่ยไล่เพื่อนอีกเนาะจะมาอย่ามือไปแต่ชิ้นนี้พี่เด็กแต่แค่ลูกสุดเด็ดแต่ชิ้นนี้เนี่ยอุตส่าห์ปนมาฮัลโหลพี่วิญญาณเสียชิ้นเข้าไปพี่
Thank you.
身体也疼，身体也不太起脚。这是俺这帮的心。俺们这帮宿舍多嘞，这帮也牛的，俺们公的这宿舍嘛的了。哎，我找到了。啊，宿舍嘛的，牛多呗不？好家伙，牛的，俺们来这宿舍嘛的。给俺们，哦，表妹说，这帮老弟老牛，没得来三呢。给那个三鸡，啊鸡的。你来鸡来不是？要不三年，那呀。阿拉公公都呢，大路没毛病了，大路，人家都内行没，他想问哪里叫我的呀？给阿罗，怎么？哦，不来得及，阿龙我来没找不完嘞。好吧嘞。今年嘛，拉起的不来得及，阿龙呢？湖北干的，太比了，怎么？我们明年不来得及，阿龙我来，苏南的阿姐都没找嘛嘞。好吧嘞。阿丹那边拿头卡看没找吧？拿头卡先没找吧？好给了，给阿谢谢。看哪里呢？嗯。还拉毛阿弟耶？阿弟的。哎。啊，没来着，这三杯也没酒嘛，没喝呢。哦，没来来过，好刚刚没睡觉不来。不来。好。OK， 那。三妹呐，妹妹你呢？三妹那边输了呢。哎，那狗都吃的嘛，苏皮巴烟呢？那狗都吃的呀，苏皮巴烟呢？谁阿罗阿刀呢？咱那路地地里古街的问谁阿罗阿刀呢？对吗？下面都到他了，他你把礼物到呢？哎哎，他妈给你讲，谁让的？他妈，弟弟我接着问，谁让妈到他了吧？谁让来的？都看啥子？你那带谁拿刀呢？你妈？好好看，哦，看啥子？是路标吧？后面，哎，妈，妈，今天手背上面的麻辣肉，没得等于的。哎，别麻辣东的嘛。不，不要不要不要，我怕了。哦，妈，妈路也忙啊，谁让的？我这样的先到他边了。哎哎哎，他的手背来把没？我是到那的亲人，我看啥子的？阿妈，好你看到这事了？哦，是有我。我都奶奶了。阿妈的走路啊，路不拖也拉的。他妈别阿路的表收尾巴没了，那亲人收尾巴没，看啥子的亲表吧是了。哎吧，我是就是看啥子的亲人没表多的。啊，对了。啊，去西湾也别阿路的。来来，把钱呀，你把礼物了。OK， 你把礼。给俺老孙奶奶接送伢子嘛来先，那个那个接亲没找你，代表嘛是怎么路拉皮了，票面伢子不接面皮包的，好给了，没找你得得，怎么路，怎么路，俺路里个的古早路呢，一大堆孙那个，代表嘛是怎么路也，没有单位送的妈妈吧不，妈妈吧，孙奶奶你拉过来呀嘛，你提包嘛，楼啊三包那么看呀不的，好的，那个啥伢子的背他的，对对的，多个将多个提皮带呀，家里家里呢，多个叔叔背呀，好的，俺老俺路要背嘛，拉来背他。阿龙的车子怎么了？怎么苏奶奶三年没好把握些？阿龙不都那么六年把的，不都三年没六年把些？阿龙没见到他那把钱嘛，批查把些？他的那阿三年都要看我批查把些？六月是那么个比那多，没见到阿龙先他那先嘛批查把些，苏州没打不打把的些？好的，好的，好的，当初他那里个怎么？我帮老师阿龙批当初他那个。那过度吃的面，哎，嗯，这嘛没拿到个钱的，这嘛没收的，这嘛挨的的。哦，挨包，好的，挨的的，挨的的。哎，那都你那没拿到个钱，没收的，好啊，你收来吧，来吧。白的钱呢？明明交交的，白的钱呢？哦，没来好啊，你光，白的光，俺都没的。啊，光，你明明交交的嘛，俺好，好的钱拿在的，白的钱呢？好，先把那花完了，打来报道完了。哎，好个那个面细的，天一白，路地高哈。今天买白白穿的呀，有，这地冻了，好怕。哎，那穿的穿的，穿脱不了，收皮吧没 ？OK， 那，哎呦，哎，那所以好，那个每一张的穿收皮的，每一张怕脏，每一张怕脏，每一张都看啥子拍的，每一张男的没看啥子，男的那嘛衣裳他没的。哎，阿姑，男装那个啦，男们的衣裳他的都要白穿过嘛，婆婆衣裳怎么来穿嘛那个？没没，都到哪怎么地的？好嘞，阿怕脏多啦个，怕的都，明天嘛去得皮包。好，美女们，好，给呢，给呢，底下苏奶奶呢，这帮都忙得忙的要，他表妹说耶，那千地龙奶奶他们是吧？不，是吧？宝姐在那来招呀嘞，直播来了，阿招对几位？好，招对面的，阿招对面的，给俺小农都说的，他千地苏妹妹，底下苏奶奶留个的在，看他千地来苏妹妹，好的，好呢，忙嘞的多。喏，收费没变。你来的，你来的底下哦，你们来苏奶奶，看他千苏妈的，他宝姐的么啦？大宝家来口袋里留来包，哎，哎呦，什么什么的来收么？比如包，你呀，哎呀，龙哥你这收没了，周哥嘞，
Ameo chintan pogo ni dua sobe me. Jo sola ni khmyaro myei ma cha ne no. I phare lo. Jo sobe chin ya khan sa ja ame ta chin ma. I phare ha. Myei no ma cha si de. He a ra lo hout de. Mimi pi yin pi da be. Ke a lo su na nai lo na bya ma so yin lo lo nai yong no lo daw ni ma so ngai ma su na nai ko ban ta chin ni phit de. Hou bi. Chin twin ga be da so de ta chin ni ne u sa ba na ma ka daw pyu ya se shin. Hou bi. Chin twin ga be da. Ha ke ba. Ma ba ta chin ni phit ba le shin. Ke lo di ta chin ni ya le jama ye dutiya siri gu le ya thwet shi tha de ta chin ni ba. Hou ba bya. Hou ke no a lo ne cha bu cha nai ma lo yong chi ba le shin. Hou bi. Cha bu de. Chano so le ai ta chin ni da chai da. Chin twin ga be da de. Lai kaung ne ta chin ni. No. Chin twin ye mi ye ya e ya wu di မြင့်ရင်လည်းမတူဘူးဗျအဲမတူဘူးရှင်းလွင်မြင့်စီးတာကမြားပြက်တယ်လို့စီးတာဟုတ်တယ်နော်အင်မတန်မှစီးတယ်မြင့်ကျုံလည်းခွေထွက်မှာအဲမဲပါခွေထွက်မှာစာကလေးခွေလေးငါလည်းခွေထွက်မှာငါချင်းသေးခွေချင်းကိုက်ဦးကဲအဲ့တော့ပတ်မပြီးတဲ့အတီဝိုင်းကျွန်တော်တို့ကိုဆောင်မင်းဦးတကယ်ရန်ကုန်မြို့ရဲ့ထင်ကရစန္ဒယပညာရှင်ကြီးပေါ့နော်မဟာရန်ကုန်စန္ဒယဆောင်မင်းဦးဟုတ်ကဲ့ရန်ကုန်မြို့မှာမဟုတ်ဘူးဗျဒါတော့ခုံဖော်ပေးတာမဟုတ်ဟုတ်တယ်တကယ်တော်တဲ့ပုံကိုဟုတ်ပါကွဲတိုင်းလည်းမလိုက်ပါဘူးမလိုက်ပါဘူးဗျာကွဲတိုင်းလည်းမလိုက်တဲ့လူဟုတ်ကဲ့မြန်မာနိုင်ငံမှာ3ယောက်တည်းရှိတဲ့ထဲမှာ तू တယောက်ပါတယ်ဟုတ်ကဲ့နိုင်ငံနဲ့ခြေပြီးတော့နိုင်ငံမှာစန္ဒယပညာရှင်3ယောက်ထဲမှာ तू တယောက်ပါတယ်တကယ်တော်တာဟုတ်ကဲ့တကယ်တတ်တဲ့ပုံကိုအေးအေးအကိုကိုကျော်လွင်တို့အမမတ်နွေဝင်းတို့အလူမို့လို့ချစ်လို့ကိုမိသားစုအလူမို့လို့လိုက်လာတာဟုတ်တယ်ဟုတ်တယ်ဟုတ်ပါတချို့အမှုပညာတွေကတန်ဖိုးဖြတ်လို့မရဘူးရှင့်ဟုတ်တယ်ပါနာပေါ့ညီမရေမေတ္တာစေတနာတွေတောင်းရတဲ့အရာတွေအများကြီးရှိတယ်ဟုတ်တယ်ဟုတ်ကဲ့နော်ကဲအဲ့တော့ချင်းတွေကဝင်လာနားဆင်ပါShine through my own way.
်ရှင်ဟုတ်ကဲ့ဟုတ်ကဲ့တော့ကဲအဲ့တော့ရှင်ကလည်းဆိုလိုကောင်းတယ်ကောင်းပါဗျာနောက်မှလည်းဧည့်သည်ဆိုတော်တွေရှိသေးတယ်ရှိသေးတယ်ကျွန်တော်တို့စကိုင်းတိုင်းရဲ့ချက်တည်းဆောင်းကျွန်မရဲ့တငယ်ချင်းတက္ကသိုလ်ရမင်းထွန်းဟုတ်အာသူကလည်းလူသေးသလောက်အတန်လုံးဝအရမ်းပဲကြီးရဆိုင်မင်းသမီးလေးပါပဲဆိုင်မင်းသမီးလေးတကယ်တကယ်အတန်ပါဝါရနဲတာမဟုတ်ဘူးဟုတ်ပါနော်တကယ်တကယ်ကိုပြောမယ်ဆိုရင်လေးစားရတဲ့ပညာရှင်တွေနဲ့မှလည်းပါဝင်ပါတယ်ဟုတ်တယ်ဟုတ်ကဲ့နော်အဲ့တော့နောက်ပိုင်းမှာဆိုလည်းညီမလေးငိမ့်စန်းခိုင်လေးကလည်းကပြအောင်မယ်သူကအတန်ကတော့ heavy ရတာမပြောနဲ့ဟုတ်လားတို့ညီမလေးရမင်းထွန်းတက္ကသိုလ်ရမင်းထွန်းဟုတ်လားလူကြီးတော့နာပြည်ဆုံးတော့အတန်ကဂေါ်စီလာအော်တဲ့အတန်လောက်ကိုကောင်းတာရဲ့အဲ့ဒါအကျိုးပေးကောင်းတာအဲဘာလို့လို့ဝါသနာဗီဇကြောင့်အဲအဲငငယ်ကလေးကလေးချင်းမှုအားတွေကောင်းလာတော့ခုထက်ဒီအတန်ပါဝါအားဝါသနာရလေးချင်းလာလို့ကောင်းတာဝါသနာဗီဇအဲအဲရှမင်းထုံးအဲခုကျွန်တော်ညီမလေးစုလက်နိုင်အဲအဲဆိုင်းတီးတာငငယ်ကလေးကဝါသနာပါအေးလေဟာဟောဒီပလုံမတီးရတော့မှငငယ်ကလေးကခုံဆောင်နေလို့ဟုတ်တယ်ဟောနိုးစီဘူးတွေကိုလက်နဲ့ခေါက်ခေါက်တီးနေတာဒီကောင်မလေးငငယ်ကလေးကဆောင်းတီးတာဘာတော့ခုံဆောင်နေပါလိလေအေးခုံဆောင်နေတီးတာအဲ့ဒါငငယ်ကလေးကစော့ခဲ့တယ်ဗီဇပါလာတာကျင့်သားရသွားတာရွှေပဲငငယ်ကလေးကရွှတီးရွှွန်းတော့လောက်လာတော့ခုကြီးလာတော့လူရှင်တော်ဖြစ်လူရှင်တော်ဖြစ်သွားတာဒါကျုံညီလေးတယောက်ရှိတယ်အဲသူများတွေလို့မစော်ဘူးအဲဘာလို့စော်ငငယ်ကလေးကစေးထုံးအပ်နဲ့စော့တာအေးအခုကြီးရောဘယ်ဆရာဝန်ဖြစ်ရောလားဖိုးလမဖြစ်နေပြီဆရာဝန်ဖြစ်တယ်လို့ဝမဲလည်းဟုတ်တယ်ကဲဒီတခါဇုံတွဲတီလေးတောင်းဆိုထားတာလေးစီးစီးချင်ပါလေဟုတ်ကဲ့နော်မဆိုတာလဲကြာလာပြီစာသားတွေကလည်းတလုံးမှမှတ်မရတော့ဘာတစ်ချက်တောင်းတာရုံးတော်လွတ်တာဟောရုံးတော်လွတ်တာကျဆရာတော်ဘုရားတောင်းဆိုတာနှစ်ကိုယ်တူချစ်သမျှတော့သိခံပေးပါဆရာတော်ဘုရားတပည့်တော်မရပါဘူးပြင်တာတက်တယ်လို့ပဲဆိုဆိုအဲ့တော့ဇောနဲ့တီးနေတဲ့ဆိုပြီးဘုရားဒါလေးကတော့ရုံးတော်မတရားလေးပေါ့နော်ဟုတ်ပါပြီလူတကာအခုကြော်လွင်အဲခေါင်းမညိမနဲ့လူတကာရေနော်ဟုတ်ဆိုင်ဆရာဟမ်ခင်ဗျာကျုပ်လူမခင်ဗျာဒီပွဲဝတ်စားလဲရလားလေနော်လဲတယ်လေခင်ဗျာပုံပြီးရီသလားလို့ဗျာခင်ဗျာเออยกนี่ครับเนี่ยเค้าจะย้อนนี่ดูเลยเนาะช่วยนี่ล่ะเนี่ยยกตะโบกได้ล่ะเด้อเกเอรออลุรกาเองวันตาเลยเนาะญาติเนี่ยแหละอลุรกาก็ติ้งอสิทธิ์เจ๊บีตัวบีเด้50ปีเอางาญีเจ๊มาเด้มะนัดเปลี่ยนใจเลยติ้งอสิทธิ์แท้เจ๊มาเด้เออหอบล่ะเออดีอลุก็တော့ชวยมุ้งงวยมุ้งกูยัวลงมาปี้ได้บ่เนาะหอบป่าวนี่ยาวยินตังเงินนี่แหละหอบล่ะกูลงล้อบ้านนี่จีเบ้ซอတော့หอบดิเนาะอารมณ์ก็เปล่ามั้ยซอยิงไซเสียเนาะเนี่ยตั่วจีเปียเออดีชื่อท้ายนี่ดิหน้าอภวยอ่ะเออมุกุก็จอกตะเทมุกุก็เออโกลันนี่เมลันนี่เออๆพ่อบักก็จีไอ้มายีนันตะเทดิยีนันตะเทดิยีนันตะลงบลาวดิเล้งๆก่อนดิเออโหบ่มายีนี่แหละเมยี่อ่ะแหละอะล่ะยีนันนี่เว้ยเกมลงมาเนี่ยป่ะဟုတ်ပြီအဲ့တော့ဒါလေးကိုဟုတ်လားဆရာတို့ဘုရားကတောင်းလို့လေးလေးစစလေးကျွန်တော်တို့ကဆူပြပြရစီဟုတ်ပါတယ်ဘမပိုင်ခွင့်လို့ပါเนาะဘမပိုင်ခွင့်လို့ပါမဆူတော့လေးကြာပါပြီဟုတ်แกยုံတော့หลุดတော့လေးဟုတ်ဟုတ်တယ်လေးနဲ့အားမေးပါအောင်လားအားလုံးตะบาวอโอปงเนพะอาชีเกยมีญาโลลูด้วยเยมูราล้วยชิงเนกินโจตะบาวอโอปงเนพะอาชีเกยมีญาโลลูด้วยเยมูราล้วยชิงเนกินโจกินโงชิจโจเรด้วยกายะกายะตาสนิสุชาวจินดาชาวจินดาမဆိုင်နေပြီအမှုကတော့ငါဘူးကိုကျုံတော့မူနဲ့ပြောဗန်းလေးမျိုးကမဆိုင်ဘူးချမ်းသာမလို့ညာနေတယ်ပိုင်ပိုင်တိုင်းတိုင်းသဘောလားရဲ့မိမသားမလည်းဆူရဲတယ်ကတ်တူရင်းလို့လေဆက်ဆက်မြဲမြဲသစ်ဖို့ရဲ့ချွေးဆိုင်ကိခိုင်ပန်းမခွဲLet me know you, let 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 me
ဒီနေ့ကျွန်တော်တို့ဆန်းရဆုံးမြင်ခဲ့ပါတယ်ကျေးဇူးတင်ပါတယ်ရေးစစ်ပလေးရဘာရည်လို့ဆန်းရဆုံးမြင်ဦးပါ ဘုံချင်းပြတော့ချီကယုံလေးများလို့လူတို့ရင်ဘူးကတွေကရှိမဲ့ကျော်တဘာဝကိုဘုံချင်းပြတော့ချီကယုံလေးများလို့လူတို့ရင်ဘူးကတွေကရှိမဲ့ကျော်ချီကိုချစ်ကြိုးရင်တွေကရေကမြတ်ရာစတဲ့ဘုံရှောင်းချင်းတော့ရှောင်းချင်းတော့မဆိုင်နေ ဒါလေးကတော့ကျွန်တော်တောင်းဆိုချက်အရနော်စုံတွဲသခြင်းလေးဖြော်ပြပြီးတော့ဒီဆိုပေးခြင်းပဲဖြစ်ပါတယ်မှန်တယ်နော်အဲ့တော့ကျွန်တော်အစီအစဉ်လေးတွေကလည်းများစွာကျင်းရှိပါသေးတယ်အဲ့တော့ဆက်လက်ပြီးတော့လည်းဖြော်ပြပေးပါဦးမယ်ခင်ဗျကဲအဲ့တော့နောက်ထပ်နှစ်ပုတ်ဆိုရင်နောက်ထပ်နှစ်ပုတ်ပြီးရင်ကျွန်မပြိမ့်မယ်ဟုတ်ကဲ့နော် ကဲအဲ့တော့ဒါလေးပြီးရင်လည်းနောက်ထပ်အစီအစဉ်လေးလည်းအများကြီးရှိပါသေးတယ်ရှင့်ဟုတ်ပါပြီဟုတ်ကဲ့နော်ဘာလို့လဲဆိုတော့ကျမတို့အလှူတော်ဘုန်းကြီးမှာဘာလို့လှုပ်ဆောင်ကြတဲ့သူတွေအများကြီးဟာလူကြီးတွေရဲ့ညွှန်ကြားမှုအောက်မှာလူငယ်တွေကအလုံးလုံးရလားဟုတ်ပါတယ်ဟုတ်ကဲ့နော်ဒီလူငယ်တွေကိုလည်းဥစားပေးရမယ်ရှင့်ဟုတ်ပါတယ်ဟုတ်ကဲ့နော်ခက်ကွာစာသင်္ဘောဝင်
မှာစုနေနိုင်ရကျမဝတ်ထားတဲ့ဝတ်စုံလေးနဲ့ live ဖက်ညီတဲ့တချင်းလေးကျမဆိုပြပါမယ်ဟုတ်ပါပြီအော်နီနီရဲရဲလေးဆိုတော့ဗာတချင်းနဲ့ live မလို့အော်နီနီရဲလေးဆိုတော့ဦးတချင်းလေးရဲ့ live တယ်ဗာတချင်းတော့နှလုံးသားတွေကမမဝါဟာအဲ့ဒါပေါ့ဘူးလေဟိုဟိုတချင်းလေးတချင်းနဲ့သူပြီးပြီလားဗာရောက်လေးလေနီရောက်လေးလူတို့လိန်တို့ရှာတို့ဝေတို့ကဲဒီကဆုနေနိုင်ဟိုဝတ်စုံနဲ့တော့ live ဖက်မနေဘူးပေါ့နော်ဒါပေမဲ့အလှတော်မင်္ဂလာဖိုင်းနဲ့အင်မတန်မှ live ဖက်ညီတဲ့တချင်းလေးညီမရိုးရဒလေးကိုပြန်လှန်ပြီးတော့တကယ်တကယ်မြင်အောင်စေတဲ့တချင်းလေးတစ်ပုဒ်ဖြစ်တဲ့ဖခုစင်ဆိုတဲ့တချင်းလေးဆိုပေးပါမယ်တန်ဖို့ရှိတယ်ဗျာလူတော်မင်္ဂလာနဲ့လည်းသိပြီးတော့အဆက်တဲ့တချင်းလေး live ဖက်တဲ့တချင်းလေးဖခုစင်ကဲနားစင်ပါဗျာI'm not afraid of the dark.
ကျမင်းထုံးမှာဟုတ်ပါတော့ကြောင့်ဒီစုပန်ထွားလေးမာနေမှာဆိုလို့ဟုတ်တယ်ပြိတဲ့အဆိုးတွေကတော့မပူနဲ့အဆိုးတို့ဒီနောက်မှာကြံသေးတယ်ကြံသေးတယ်ဒါပေမဲ့ကျွန်တော်စိတ်နဲ့အဆိုးတော့ငယ်မာလေးကြောင်းမှာမကောင်းဟိုးရောဘာဖြစ်တာတော့
နေမကောင်းဘူးဟောကောင်းဘူးမနေ့ကကျွန်တော်တို့ညာတွင်းကြီးရောက်တာဟုတ်တယ်ညာကြီးစနေမနေ့တော့ရောက်ပစ္စည်းစီကျွန်တော်တို့ကူးခဲ့တဲ့ရွှေသိန်းတော်ကမိုးတွေမိလာတာကောင်းမလေးကျမကြီးမကောင်းတော့ဒီနားလေးခူခူလေးအိတ်ဟောဒီနားလေးမှာအိတ်နေတော့ပြိဿအိဒါအိဒါဟမ်အတန်ကြီးကကြားနေရတာဟောကြီးနေတာနေမကောင်းတော့လေလိုချင်နေဆိုအဲ့ဒီကြီးနေတဲ့ကျိုးကလည်းအတန်ကြီးနေကြွားကြည့်ကြီးနေရောပြိဿများကျွန်တော်လဲကြွားကြည့်ရောမယိုသေးစကားနားနဲ့မနာအရွယ်နေတာနားရတာဟောဖွားနေပါကြားမယ်သူတို့ပြောတာကောင်းပါလေကွာကောင်မလေးကအိတ်နေတာအိတ်နေတာအောက်စားတွေကလွတ်ဟဲကျိုးကလည်းကြွားလည်းမဖုံရည်ဘူးလူဘောလက်ဝဲကိုသိန်းခွဲလည်းမိမှလည်းကြောက်ပါသေးအဲ့တော့ကောင်မလေးကိုပြိတ္တကျုပ်ဘာနဲ့ဖုံးရမလဲလိုက်ရှာရှာတာကျုပ်မှာပြိတ္တရင်ရှာတော့ရှိသေးတယ်ဟာဆယ်ခန်းခလာသား၃ခါရောက်လာတာတို့ကိုယ်လေးလက်ထက်လည်းပြာဘူးလေးတွေခိုင်တာအချိန်ကောင်းလာပြီဟဲ့မင်းညာဆန်းသစင်ဆောင်မင်းသွေးဒီမှာနင်းရောက်ပြီလေတော့ကြည့်အောင်ဆိုတော့ချောမချောကြည့်အောင်ဆိုတော့ချောမချောဟိုညာအဆိုတော့အိတ်နေတာအောက်စားတွေလွတ်နေတာမတော်လို့ပြိတ္တဓာကြီးမြင်သွားရင်ကျုပ်တို့ကသိခါကြမှာဆိုင်ရှက်ခွဲတယ်အဲ့တော့မပြေဘူးကျုပ်လည်းမတ်တန်နေပါကျုပ်လိုက်ရှာဆိုင်ရှက်ကံကောင်းကျင်တော့ရေအိုးစင်တွေသွားတွေ့ရေအိုးစင်ရေအိုးစင်တွေနဲ့ရေအိုးပုံးလေးသားလေးမလားဟုတ်လားအဲ့ဒီရေအိုးပုံးလေးနဲ့ကောင်မလေးအိတ်တင်တာကွာပြီးတော့မှပြီးတော့ပြစ်တယ်ဖုံးထည့်လိုက်တာတခါရကံများဆိုရင်တော့ဗျာရေအိုးပုံးကဖျားလိုက်တော့မှကြောက်ဒေါင်းလိုက်သွားညံ့နေတာဟာအဲ့ဒါဆေကန်းကာလသားတွေအဆိုးတော့ကောင်မလေးကြီးဘာပြောသွားတယ်မတော့ဘာပြောကြတော့ဟာကောင်ကြီးစန်းကွာတာစီကောင်ဆိုင်နေမှာတိခွဲဆက်ကြီးပေါ်ပါတခိုးကွာတယ်တဲ့ငါလည်းမကွက်နဲ့ဆက်ထိုးနေတယ်ဆိုတော့ကံကောင်းရေကျောစရာကောင်းနေကြကြပါစေ။နောက်အဲ့တော့သမီးရဲ့ပြိတ္တများအားလုံးနဲ့ပြေဆုံးတဲ့အခိုင်လေးမှာအလူတော်မင်္ဂလာပွဲကြီးရလေအင်တာမစီကနောက်သမီးရဲ့ကျေးဇူးရှင်အလူရရဲ့ကာကြီးသမီးတို့ကိုကြီးဟလာဒါဒီနေ့ဒီထဲမှာချိုးမြတ်တဲ့နေမို့ဦးတက်ပြီးတော့ဦးကျော်လွင်အမှန်တကယ်ဆိုလို့ရှိရင်သမီးတို့အမြဲတမ်းခေါ်တာကသမီးတို့ရဲ့အကိုကြီးရွယ်မို့ကိုကျော်လွင်ဟုတ်တယ်နော်သမီးတို့ရဲ့အမအလူတားကြီးကမှဒေါ်နှဲ့ရင်ဝင်းဒီနေ့ဒီမြက်မှာဒီရက်မှာတော်မြတ်တဲ့နေမို့ဒေါ်တက်ပြီးတော့ဒေါ်နှဲ့ရင်ဝင်းအရွယ်အပြင်သမီးတို့ရဲ့အမအကြီးအရွယ်အမကြီးအရွယ်ပဲရှိပါသေးတယ်ဟုတ်တယ်နော်အဲ့တော့သမီးအလူတကာလူမမိသားစုရဲ့အလူတော်မင်္ဂလာပွဲကြီးအကျွေးမွေးရလဲကောင်းအခမ်းအနားရလဲကောင်းအလူတော်မင်္ဂလာမင်းနဲ့ကြည်လဲအင်မတန်မလားအင်မတန်လားမိအောင်စုံနေနဲ့ထိန်ထိန်လင်းဟုတ်တယ်ရှင်လောင်းရှင်လောင်းလဲဆိုလို့ရှိရင်လဲဟိုမှာဆင်းတွေရောတော့မောင်ရင်လောင်းနားသားတွေရောပြီးတော့ကျတော့အိုးစီတို့ဘက်တွေလဲပါတယ်ပါတယ်ဟုတ်တယ်နော်အလူတော်မင်္ဂလာကြီးအင်မတန်မစီကားတယ်ဟုတ်တယ်ဆိုင်းဆိုလို့ရှိရင်လဲဝဲဆိုင်ရာဆိုင်ဟုတ်ပါရှင်တို့ကဘယင်းနေနန်းသုံးခံခဲ့တာပြန်ပြီးတော့မြင်အောင်မိတယ်ဒါပေါ့ဟုတ်တယ်နော်အဲ့တော့ကျွေးမွေးကလဲလိုလီသီးမရှိမရှိဟုတ်တယ်နော်ရောက်ကနေကချက်သားတစ်မျိုးဝက်သားတစ်မျိုးငါးတစ်မျိုးငါးချောက်တစ်မျိုးဟုတ်တယ်အများကြီးပဲအများကြီးပဲဟုတ်တယ်နော်သောကလည်းထမင်းစားတော့ပြောတယ်သမီးကိုရရမင်းထိုးနဲ့နင်ဒီနေ့ညတချင်းဆိုမှလားထမင်းစားမှလားနင်ထမင်းစားတာတနာရီလောက်ကြာပြီထင်တာပဲမဟုတ်တာလေးပြောပါမယ်ကိုကြီးအဲ့လိုစားကောင်းလို့ပါလို့တော့အဲ့တော့အကျွေးမွေးတွေလည်းအင်မတန်ကောင်းတဲ့အကြောင်းလေးပျော်စရာကောင်းတဲ့အလူတော်ပွဲကြီးကိုသမီးကအလူတချင်းလေးတစ်ပုဒ်နဲ့ပထမဆုံးဂုဏ်ပြုရစေမတချင်းလေးဒီလူကြီးကိုဟုတ်ဒီလူကြီးနပန်းဆန်ဆိုတဲ့တချင်းလေးနဲ့ဂုဏ်ပြုမယ်ရှင်နပန်းဆန်ဟုတ်ကဲ့ရှင်စမယ်ဝိုင်းဝင်းကူညီကြတဲ့တို့အကိုတွေရောနပန်းဆန်ဟုတ်ကဲ့မောင်လေးသားစင်တောင်းရဲ့ပံ့ပိုးမှုနဲ့အတူကြိုးစားမယ်ရှင်နမဆန်နဲ့ဟေးဟေးဆိုနာမျိုးကောကောဘရောဆုံးပါဗျာWe need y'all. Nay.Ya lai cha ma. Ma ni ya ye man na ji no. Hey.ဆွေလူကြတဲ့တွေ့တော့ကပြန်ဝေးလာကြလာမယ်
bien, yo hago el día y cuando yo no me da bien y de ella te ven. Ya de chipi y de bien, corri mami o ni da bien, corri corri bien, corri cuacho mi va bien, corri vio mi bien, gata la, bia bia bia, caba jata la, caba bia bia bia, pa de fe de che fe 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 nhìn nào thở tên là khá chiên hông bà à ta nhìn nhìn mà yên dù yên à ta trả thở mà ta nà chạy gạo quỳ mà tư vên vên nè bên dân nè bên dân nè thêm bí gạo kênh xa viên nè ta mê有没有创意？是嘛？不要这样的人，不要这样的人。完事。我让各位把你歪歪估计也得对对。我。Tu mia mui lo ta na, si lo yo ga ta la ru mia. Ta ye yin yin na do, liu ye ga ta na ma le yin na bo, jo ga be ye de yo de, liu ye yin na mia di ga ba ye, pu sa pe, pu ma ba le, pu su sa su liu ya le.抓个路来，歪路走遍，那边一地一个片，边边山山边边，亚边起飞一个点，边边山山边边，河里妈咪有你呀们，河里飘里边，河里挂秋皮把烟，河里飘里边，啦啦啦，呀呀呀，嘎巴哈达啦，妈呀妈呀，巴都飞得起飞，乖乖呢。念到他的那卡姐，红吧！啊，大年年不变素颜，啊，大大他不大喊。哎嘞哎嘞，那才叫皮花肚笨笨，那笨笨那笨笨，那天皮卡跟下边那卡边。上！给倒回来了啊路也这里有什么的没个来信我追你大年，你把我牵，一个飞飞飞下天。
jian o o bla cha de jui ba gan he ta la ye sa wa yin la ga yin ni ma khu ni ha u bi ya kho ya bian de lu za pa su cha ma ka me he pi ya lo Mà nhiều mơ mà là yêu muốn xem
ဆိုပြီးခွင့်ပြုထားပါတယ်။ဟုတ်ပါ။နော်အဲ့တော့တမီးကဒီတစ်ခါမဖြစ်မနေဆိုရမယ်သချင်းလေးတစ်ပုတ်ဆိုမယ်ရှင်။ဟုတ်ပြီ။နော်အဲ့တော့ပြီးတော့ကြလို့ရှင်တော့အချိန်ရရတယ်ဆိုရင်တော့လေးပုတ်ပြရအောင်ဆိုပါမယ်။အချိန်မရဘူးဆိုလို့ရှင်လေတမီးတို့အကိုကြီးတို့အမကြီးတို့ဟာလားနားလိုက်တော့ဆိုရင်လေရတယ်ဒီတစ်ပုတ်ပြရင်တမီးနားမယ်နော်။ဟာ။အဲ့တော့ဒီတစ်ခါကျတော့မဖြစ်မနေသချင်းလေ
sen sa lai do aso ro nwe yin win so ra shi de da mae tamii lo mama ja ro nwe ma hou tu a nwe hau de no mitta ri tissa ri hala nwe ri shat pi lo nwe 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 la nwe yin tissa re ma nyama le chi de mo nwe yin win me hala mi mi de okay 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 ba ai ro tamii mama ga taung so da de tsin le shi ke အဲ့တော့လူတိုင်းလူတိုင်းမှာကိုကံကောင်းကြီးမိဘဆိုတာရှိကြတယ်ရှင်ဟုတ်တယ်နော်မိဘဆိုတာရှိကြတဲ့အခါမှာလူတွေကပြောကြတယ်ဟုတ်တယ်နော်လူတိုင်းလူတိုင်းမှာမိဘရှိတယ်ဆိုတော့ကံကောင်းမိဘရှိလားရှိတာပေါ့ဟုတ်တယ်လေမိဘလူတိုင်းရှိတယ်မိဘရှိတယ်ဆိုတော့ဟုတ်မိဘဆိုတာဘာလဲကျောကဘယ်လိုလုပ်မွေးလာမိဘဆိုတာဘာလဲမိဘဆိုတဲ့စကားလုံးကဟုတ်အဖေးတဲ့အမေးတဲ့နှစ်ခုပေါင်းလိုက်တဲ့အခါမှာမိဘဟုတ်ပြီအဲ့တော့လာပြီလာပြီအဲ့တော့မိဘဆိုတာရှိတဲ့အခါမှာဟလာအဖေနဲ့အမေရှိပါတယ်အဲ့တော့တော်တော်များများကပြောကြတယ်အဖေနဲ့အမေမိဘနှစ်ပါးမှာအမေရဲ့ဂျေဇူးကပို့ပြီးတော့ကြီးတယ်တဲ့ဟုတ်ပါပြောကြတယ်အဲ့လိုပြောကြတယ်ဟုတ်အဲ့တော့အမေရဲ့ဂျေဇူးကပို့ပြီးတော့ကြီးတယ်ဆိုတာဟုတ်လားမဟုတ်ပါဘူးအတူတူပဲပေါ့မိဘဂျေဇူးဆိုတာအတူတူလို့ထင်ရပါဟုတ်တယ်ဘာကြောင့်လဲအမေကမွေးဂျေဇူးဆိုရင်ဟုတ်တယ်အဖေကကျွေးဂျေဇူးဟုတ်တယ်အမေကနှိုးဘိုးဂျေဇူးကြီးတယ်ဆိုရင်အဖေကချွေးဘိုးပေါ့ဟုတ်တယ်နော်မိမရပြိတဲ့တာသမီနဲ့ပတ်သက်လာရင်အမြဲတမ်းရှည်တန်းကိုဦးစားပြီးပြီးအလုပ်လုပ်နေရတယ်ပါမိဘကျေးဇူးကတကယ်ဆက်ရခက်တယ်ရှည်မဆက်တော့ဟုတ်တယ်နော်အဲ့ဒါကြောင့်ဟလာအဖေနဲ့အမေမှာအမေသချင်းတွေအများကြီးဆိုကြတယ်ရှင်ဟုတ်တော့အဲ့တော့အမေသချင်းတွေအများကြီးဆိုကြတယ်ဆိုတော့သမီးကဒီတစ်ခါအဖေသချင်းလေးတစ်ပုဒ်လုံးနဲ့အဖေဘီကိုဂုဏ်ပြုချင်ပါတယ်ဟုတ်ပြီနော်အဲ့တော့အမေကလည်းအသက်နဲ့ရင်းမြေမွေးတယ်လို့အဖေကလည်းအသက်နဲ့ရင်းမြေစီးပွားရေးတွေရှာဖွေကြွေးတာအဖေပါဟုတ်ပါဟုတ်တယ်နော်အဲ့ဒါကြောင့်မလို့အမေကိုဂုဏ်ပြုတယ်လို့အဖေကိုလည်းဂုဏ်ပြုကြရအောင်ဟုတ်ပြီအမေကိုချစ်တယ်လို့အဖေကိုလည်းချစ်နိုင်ကြပါစေလို့အဖေဟာအဖေပါပဲဆိုတဲ့သချင်းလေးနဲ့ဂုဏ်ပြုပါရစေရှင်ကြားမယ်လောကလူသားတိုင်းတို့အဖေဟာအဖေဟာအဖေပါပဲရှင်သချင်းလေးကစာသားလေးပြောဟုတ်ကဲ့အဲ့တော့ခဏလေးပါနော်သမီးတို့ဖိတ်စာလေးမလေးဖိတ်စာလေးမှာသမီးအလှအမကြီးရဲ့မိဘတွေဖြစ်ကြတဲ့ဒီမှာဖိတ်စာမှာဖေးအဖေပါပဲโอเคအလှူတကလူမရဲ့မိဘကိုဖတ်ကျင်တာဒီမှာအဲဒီမှာလေဒါပါတော့မိသားစုအားလုံးမိသားစုတွေအားလုံးပေါ့နော်အဖေများအားလုံးကိုလည်းဂုဏ်ပြုပါရစေဒီလိုအလှူတွေလှူနိုင်မှုဆိုတာအဖေရဲ့ချွေးစီအများကြီးချွေးဆက်တွေအများကြီးနဲ့နော်စူးစားခဲ့ရတာအဖေဟာအဖေပါပဲဟုတ်တယ်ဆက်မေဖေဟာဖေပါပဲဖေဟာဖေပါပဲအလုံးလုံးပြီးပြင်းမှန်းလာလို့ရေလေးတောက်လာတာလည်းဖေပါပဲဖျားပြရလို့ပြီးတော့ဒီပါရင်မိသားစုကြည်ကြအောင်တရားတွေကြားဝင်ပေးတာကလည်းဖေးပါပဲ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 အမေမဟုတ်ပါဘူးရှင်နဲ့လွယ်ကပွားရပြီမေအဖေတို့ဘဝသနာစရာပါသည်အချိန်ချင်းအောလူလာရောက်အောင်နေပူစက်ကကျူစာရရသနာစရာTeacher
ဲ့ကျေးဇူးကိုသိတဲ့တာသမီးတွေကအဖေသချင်းလေးတပုတ်ရေးထုတ်လိုက်တာကအဖေဟာအဖေပါပဲအဖေပါပဲကြောက်ကြီးဘူးကြောက်ကြီးစီးပွားရှာတာအဖေပါဟုတ်ပါတော့ရဲမှာတောင်ရလေလို့ဂျမခုနဲ့တာသမီးတွေအတွက်အလူတန်းပေးဖို့စူးစမ်းတာအဖေပါဝင်မကြောက်ခြင်းမကြောက်နဲ့ဟုတ်တယ်နော်အလူတန်းတွေမှာဘူစီပေါင်းလေးရောင်းဒီကဲကြောင်လေးရောင်းဟုတ်ကဲ့ဒီကဲပုံလေးရောင်းပါပဲနေနေစီးပွားရေးတွေမျိုးစုံအထက်တန်းလွာကနေအောက်ဆုံးစစ်ကြီးစူးစားပြီးတော့စီးပွားရေးတွေရှားပြီးအသက်နေရေးတွေရှားပြီးကျွေးတာဘလို့အလုပ်ကိုပဲလုပ်ပြီးကျွေးမွေးလို့နေနေသားသမီးအတွက်အဖေစူးစားနေတာပါဟုတ်ပါဟုတ်ပါအဲ့ဒါကြောင့်မလို့အဖေဆိုတာအဖေပါပဲပါပါအဖေအတွက်ကျေးဇူးဆက်လို့ရှိသားစားဖို့ဝင်အားစားဖို့ရှားဝေးရတာဘူးပြီးတော့ဖြောပြပါမယ်เนาะโอเคသမီးအမကြီးဂျင်းနဲ့တည်းဆိုပြီးပြီเนาะโอเคကျေးဇူးတင်ပါတယ်ရှင်